လာပါအခုဗီဒီယိုလေးမှာတော့ data validation အကြောင်းကိုပြောပြမှာဖြစ်ပါတယ်အဲ့တော့ data validation ဆိုတာဘယ်လိုဟာမျိုးလဲဆိုရင်ကိုက Excel မှာ data တွေကိုဖြည့်သွင်းတဲ့အခါဘယ်လို data မျိုးကိုပဲရိုက်လို့ရမယ်ဘယ်လို data ကိုတော့ရိုက်လို့မရဘူးဆိုပြီးတော့ကြိုတင်သတ်မှတ်တာဖြစ်ပါတယ်အဲ့တော့ရင်းဥဆုံး A column တစ်ခုလုံးကို select ပေးထားလိုက်မယ်ပြီးလို့ရှိရင် data tab ကိုတစ်ချက်နှိပ်မယ်အဲ့ဒါကနေပြီးတော့မှ data tools group ထဲမှာရှိနေတဲ့ data validation ဆိုတာလေးကိုနှိပ်လိုက်မယ်အဲ့ဒီကနေပြီးတော့ data validation ပေါ့ဒါဆိုလို့ရှိရင် data validation dialog box တွေကြာလာမယ်အဲ့ထဲမှာအပိုင်း၃ပိုင်းရှိတယ် setting ရဲ့ info message ရဲ့ error alert ရဲ့ပေါ့အဲ့တော့ setting ထဲမှာဆိုလို့ရှိရင်တော့အခုဒီမှာ select မှတ်ထားတဲ့ cell ကွက်တွေထဲမှာဘယ်လို data မျိုးပဲရိုက်လို့ရမယ်ဆိုပြီးတော့ဒါသတ်မှတ်တာပေါ့နောက်တစ်ပိုင်းကကြတော့ info message ပေါ့ဒီ cell ကွက်တွေထဲမှာဘယ်လို data ကိုပဲရိုက်ပါဆိုပြီးတော့ message hint လေးပေးတာပေါ့နောက်ဆုံးတစ်ပိုင်းကျတော့ error alert ဒါကကျတော့ဒီ setting ထဲမှာသတ်မှတ်ထားတဲ့သတ်မှတ်ချက်နဲ့ဒါမကိုက်ညီဘူးဆိုရင်ဘယ်လို error ပုံစံမျိုးပြမလဲဆိုပြီးတော့သတ်မှတ်တာပေါ့နော်အဲ့တော့ရုံးဆုံး setting ထဲကိုပဲတွားလိုက်မယ်ခုဒီမှာဆိုလို့ရှိရင် allow ရဲ့အောက်မှာ any value ဆိုပြီးတော့ဝင်နေတယ်ပေါ့သဘောကျတော့ဒီ select မှတ်ထားတဲ့ cell ကွက်တွေမှာဘယ် value ဖြစ်ဖြစ်ဘယ်လိုမျိုး data မျိုးပဲဖြစ်ဖြစ်လက်ခံတယ်ဆိုပြီးတော့ပြောတာပေါ့နော်အဲ့တော့အမှ whole number ဆိုတာလေးကိုယူလိုက်မယ်ပြီးလို့ရှိရင်ဒီ data ထဲမှာလည်း between လား not between လား equal to not equal to greater than ပေါ့နော်ဒါလေးတွေပြင်ပြီးတော့ရွေးချယ်လို့ရသေးတယ်အဲ့တော့အမှ between ဆိုတာလေးကိုပဲယူထားလိုက်မယ်ပြီးလို့ရှိရင် minimum မှာ10ပေါ့နော် maximum မှာ100ဆိုပြီးတော့ရေးလိုက်မယ်ဒါကတော့ကိုကြိုက်တဲ့ဟာကိုရေးပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒီ cell ကွက်တွေမှာ10ကနေပြီးတော့100ကြားရှိတဲ့ whole number တွေပဲလက်ခံမယ်ဆိုပြီးတော့ပြောလိုက်တာပေါ့ okay ဒါဆိုလို့ရှိရင်10ကနေ100ကြားရှိတဲ့အပြည့်ဂိမ်းဘယ်ဂိမ်းကိုမဆိုရေးထည့်လို့ရမှာပေါ့နော်အကယ်၍100ထက်ကိုကျော်သွားပြီဆိုလို့ရှိရင်တော့ဒါ error တက်သွားမှာပေါ့အဲ့တော့နောက်တစ်ခုသတ်မှတ်ကြည့်မယ်ပြီးရင်နောက်တစ်ခုကကြတော့ decimal ပေါ့နော်အဲ့တော့ခုနကအတိုင်းပဲ minimum မှာ10 maximum မှာ100ဆိုပြီးတော့ရေးလိုက်မယ်ပြီးလို့ရှိရင် okay ပေါ့သူလည်းခုနအတိုင်းပဲ10အောက်ကိုငယ်သွားတယ်ဆိုလို့ရှိရင်ဒါ error တက်သွားမှာပေါ့နော်အဲ့တော့ခုနကဒီ whole number နဲ့ decimal နဲ့ကွာခြားချက်ကကြတော့ whole number ကအပြည့်ဂိမ်းပဲလက်ခံတယ်တသမဂိမ်းမလက်ခံဘူးဒီ decimal ကကြတော့အပြည့်ဂိမ်းလည်းရတယ်တသမဂိမ်းလည်းရတာပေါ့နော်အဲ့တော့ဒါဆိုရင်ရတယ် whole number မှာသွားကြည့်မယ်ဒါဆိုလို့ရှိရင်ဒါ error တက်သွားမှာပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ list ပေါ့နော် list ဖန်တီးလိုက်တာအဲ့တော့ list ဆိုတာလေးကိုရွေးလိုက်မယ်အဲ့တော့ list ကိုရွေးလိုက်တာနဲ့အောက်မှာ source ဆိုပြီးတော့ပေါ်လာမှာပေါ့နော်ဒီ source ထဲမှာဆိုလို့ရှိရင်တော့ဒီ list မှာပါစေခြင်းတဲ့ data တွေကိုခေါ်မာလေးနဲ့ရေးသွားပေးရမှာပေါ့ပြီးရင် okay ပေါ့နော်အဲ့တော့ list ထည့်လိုက်တာဖြစ်တဲ့အတွက်ဒီ cell ကွက်လေးတွေရဲ့ညာဘက်ခြမ်းမှာအခုလိုမျိုးမြားလေးပေါ်သွားပြီမြားလေးကိုနှိပ်ပြီးတော့ခုနကထည့်ထားတဲ့ list ကနေပြီးတော့ပြန်ပြီးတော့ရွေးချယ်လိုက်ရုံပဲပေါ့နော်သူကကြတော့ဒီ list ထဲမှာမပါဝင်တဲ့ data ကိုကိုကရိုက်လိုက်မယ်ဆိုလို့ရှိရင် error တက်မှာပေါ့အဲ့တော့ခုနက list ထဲမှာ Monday ကနေပြီးတော့ Friday ထိ9ရက်ရေးထားတာပေါ့နော်အခုတခါ Sunday ဆိုပြီးတော့ရေးလိုက်မယ်ပြီးရင် enter လိုက်မယ်ဒါဆိုလို့ရှိရင်error ဖြစ်သွားမှာပေါ့ဆိုရင်နောက်တစ်ခုသွားကြည့်မယ်list ရဲ့အောက်မှာဆိုလို့ရှိရင် date ရှိမှာပေါ့နော်သူလဲခုနကလိုမျိုးပဲဘယ် date ကနေဘယ် date ကြားပဲရေးလို့ရမယ်တို့ time ပေါ့နော်ဘယ်ချိန်ကနေဘယ်ချိန်ကြားတို့ပေါ့နော်ဒါတွေသတ်မှတ်လို့ရမယ်အဲ့တော့ text length ကိုသွားလိုက်မယ် text length ကကြတော့စာလုံးအရေအတွက်ကိုပြောတာပေါ့နော်အဲ့တော့ minimum မှာ8ရေးလိုက်မယ် maximum မှာ16ပေါ့နော်ပြီးလို့ရှိရင် okay ပေါ့ဒါဆိုလို့ရှိရင်ကိန်းကနန်းပဲဖြစ်ဖြစ်စာပဲဖြစ်ဖြစ်ပေါ့နော်အရေးအတွက်8လုံးကနေ16ကြားပေါ့နော်16လုံးကြားပဲလက်ခံမယ်ဆိုပြီးတော့ပြောလိုက်တာအဲ့တော့နဲ့ခြေထားလိုက်မယ်1 2 3 4 5 6 8ဒါဆိုလို့ရှိရင် enter ဒါဆိုရင်ရတယ်ပေါ့နော်1 2 3 4 5ဒါဆိုလို့ရှိရင်မရတော့ဘူးပေါ့
ပြီးရင်နောက်ဆုံးတစ်ခုက custom ပေါ့နော်အဲ့တော့ custom ကိုရေးလိုက်အောက်မှာ formula ဆိုပြီးတော့ပေါ်လာမှာပေါ့နော် formula လေးကနေသတ်မှတ်ပြီးတော့ရေးလဲရတယ်ပေါ့အဲ့တော့အခုဒီခါမှာဆိုလို့ရှိရင်ဒီ e column မှာရှိတဲ့ cell quad တွေမှာဆိုလို့ရှိရင်စာပဲလက်ခံမယ်ကိန်းဂဏန်းရိုက်တယ်ဆိုလို့ရှိရင် error တက်မယ်ပေါ့အဲ့ဒီပုံစံလေးကိုဖန်တီးကြည့်မယ်အဲ့တော့သုံးပေးရမယ့် formula ကအရင်ဆုံး equal to ရိုက်မယ်စာပဲလက်ခံမှာဖြစ်တဲ့အတွက် is text ပေါ့ is t e x t ပြီးလက်သေးခွင်ဖွင့်မယ်ပြီးလို့ရှိရင်အခုဒီလက်သေးခွင်ထဲမှာထည့်ပေးရမှာကအခုဒီမှာဆက်လက်မှတ်ထားတဲ့ဆဲခွဲရဲ့အစကိုထည့်ပေးရမှာဒါဆိုလို့ရှိရင်သူက e1 ပေါ့အဲ့တော့ e1 ပြီးရင်လက်သေးခွင်ပြန်ပိတ်မယ်ပြီးလို့ရှိရင် okay ပေါ့ဒါဆိုလို့ရှိရင်ဒီထဲမှာ text တွေဆိုရင်ရမယ် enter လိုက်မယ်ကိန်းဂဏန်းနဲ့ထည့်လိုက်မယ်ဆိုလို့ရှိရင် error တက်သွားမှာပေါ့အဲ့တော့အခုဒီခါ f မှာဆိုလို့ရှိရင်တော့ကိန်းဂဏန်းကိုပဲလက်ခံမယ်စာတွေပါတယ်ဆိုလို့ရှိရင် text တွေပါတယ်ဆိုလို့ရှိရင် error တက်မှာပေါ့နော်အဲ့ဒီပုံစံလေးလုပ်ကြည့်မယ်အဲ့တော့ f တ column လောက်မှတ်မယ် data validation ထဲကိုဝင်မယ်ပြီးရင်အဲ့ဒီကနေပြီးတော့မှ custom ပေါ့ပြီးအခုတစ်ခါဒီ formula ထဲမှာရေးပေးရမှာကြတော့ကိန်းဂဏန်းပဲလက်ခံမှာဖြစ်တဲ့အတွက် is number ပေါ့နော် is n u m b e r is number ပြင်လက်သေးခွင်ဖွင့်မယ်အခုဒီမှာဆက်လက်မှတ်ထားတဲ့အစဆုံးဆဲကွက်က f1 ပေါ့နော်အဲ့တော့ f1 ပြင်လက်သေးခွင်ပြန်ပိတ်ပြီးတော့ okay ပေါ့ဒါဆိုလို့ရှိရင်ဒီ f column မှာဆိုလို့ရှိရင်ကိန်းဂဏန်းတွေရိုက်လို့ရတယ် text တွေရိုက်လို့မရတော့ဘူးပေါ့နော်အဲ့တော့အခုဒီမှာပေါ်တဲ့ error ပုံစံကိုလည်း error alert ထဲမှာသတ်မှတ်လို့ရတာပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒါ f2 ဆဲကွက်ကိုရောက်နေတယ်အဲ့တော့ f2 ကိုရောက်တဲ့အချိန်မှာဒီ formula ထဲမှာရေးထားတဲ့ဒီလက်သေးခွင်တွေဟာ f2 ဆိုပြီးတော့ပြောင်းသွားမှာပေါ့ကိုက f3 ကိုရောက်ရင် f3 f4 ဆိုရင် f4 ဆိုပြီးတော့ auto ပြောင်းမှာပေါ့နော်အဲ့တော့ error alert ထဲမှာဆိုလို့ရှိရင် style 3မျိုးရှိတယ် stop ရယ် one ရယ်information ရယ်ပေါ့နော်အဲ့တော့ဒီ style 3မျိုးစလုံးမှာလဲကိုပါစီခြင်းတဲ့ title တွေ error message တွေကိုသတ်မှတ်လို့ရတယ်အဲ့တော့ဒါတော့ကိုကြိုက်တာကိုရေးပေါ့နော်ကိုဖော်ပြခြင်းတဲ့စာလေးကိုရေးလို့ရတယ် incorrect ပေါ့နော်ဒါလေးပေးလိုက်မယ် error message မှာကြတော့ try again ပေါ့နော်ပြီးရင် okay ပေါ့ဒါဆိုလို့ရှိရင်အခုဒီမှာ text တစ်ခုပြင်ရိုက်ကြည့်မယ် enter ဒါဆိုလို့ရှိရင်ခုနကဒီ error alert မှာကိုသတ်မှတ်ထားတဲ့စာလေးတွေပေါ်လာမှာနော် incorrect try again ဆိုပြီးတော့အဲ့တော့ဒါအခုဗီဒီယိုထဲမှာဆိုလို့ရှိရင်တော့ဒီ data validation ထဲမှာရှိနေတဲ့ဒီ setting info message error alert ပေါ့နော်ဒါတွေကိုသုံးပြီးတော့မှကိုယ့်ရဲ့ဆဲကွက်မှာဘယ်လို data မျိုးကိုပဲလက်ခံမယ်ဘယ်လို data ကိုတော့ရေးလို့မရဘူးဆိုပြီးတော့ဒါသတ်မှတ်နည်းတွေပေါ့နော်ဒါလေးတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်